င်္ဂလာပါသားတို့သမီးတို့ရေဒီနေ့မှာတော့မမေကသားတို့သမီးတို့အတွက်ပုံမြင်လေးကို ChatGPT ကိုမေးပြီးပြပြပေးမယ်နော် ChatGPT ဆိုတာကတော့အခုတလောမှာရေပန်းစားနေတာမို့အတော်များများလည်းသိနေကြပါပြီသူက AI နည်းပညာကိုသုံးထားတာမို့လူသားတစ်ယောက်လိုပဲအပြန်အလှန်စကားပြောလို့ရတယ်သိချင်တာမှန်သမျှကိုဖြည့်ပေးတာမို့တိတ်ကိုအသုံးဝင်တာပေါ့ဒီဗီဒီယိုလေးမှာတော့မမေကပုံမြင်လေးတစ်ပုဒ်တောင်းပြီးသားတို့သမီးတို့ကိုမြန်မာလိုဘာသာပြန်ပြီးပြောပြပေးသွားမယ်နော် Once upon a time, there was a little boy named Jack. တခါတော့ကချက်လို့ခေါ်တဲ့ကလေးလေးတစ်ယောက်ရှိတယ်တဲ့ Jack loved to play with his toys, but he always left them scattered around the house. ချက်ကသူ့ရုပ်ကလေးတွေနဲ့ဆော့ရတာကိုကြိုက်တယ်ဒါပေမဲ့ဆော့ပြီးရင်သူ့ရုပ်တွေကိုတိချမသိမ်းပဲတအိမ်လုံးမှာဖွက်ထားတာပဲတဲ့ဒါတို့သမီးတို့ရောအရုပ်တွေကိုကစားပြီးရင်သိမ်းကြလားဖွက်ထားကြလားဖွက်တာမကောင်းဘူးနော်သိမ်းရမယ်နော် Jack's mother got fed up with the mess and told him that if he didn't clean up his toys, she would give them away to children who would take better care of them. ချက်ကအမြဲတမ်းဖွက်ထားတော့ချက်ရဲ့မေမေကစိတ်ပြက်လာတာပေါ့ကစားပြီးပြန်မသိမ်းဘူးဆိုရင်ဒီရုပ်ကလေးတွေကိုပို့ပြီးတန်ဖိုးထားတဲ့သူကိုပေးလိုက်တော့မယ်နော်လို့ချက်ကပြောတယ်တဲ့ Jack didn't want to lose his toys, so he quickly started cleaning up. သူ့ရုပ်ကလေးတွေကိုအခြားသူကိုပေးပြစ်မှာဆိုတော့ချက်ကအမြန်လေးပြန်သိမ်းလိုက်တယ် As he was picking up his toys, he found a small toy car that he had forgotten about. အဲ့ဒီလိုသိမ်းရင်းနဲ့ကားအသေးလေးတစ်စီးကကျန်ခဲ့တယ်တဲ့ As he was picking up his toys, he found a small toy car that he had forgotten about. He was so excited to play again that he put it in his pocket and ran outside to play. ကျန်တဲ့ကားလေးကိုတွေ့တော့ပျော်ပြီးအဲ့ဒီကားလေးနဲ့ထပ်ကစားတယ်ပြီးတော့သူ့အိတ်ထဲကိုထည့်ပြီးအပြင်မှာကစားဖို့ပြေးထွက်လာခဲ့တယ်တဲ့ As he was playing with his toy car, he noticed a little girl who lived next door watching him. She looked sad, so Jack went over to her and asked what was wrong. ချက်ကကားလေးနဲ့ကစားနေတော့ဘေးအိမ်ကကောင်မလေးတစ်ယောက်ကကြည့်နေတာကိုသူသတိထားမိလိုက်တယ်ကောင်မလေးကဝမ်းနည်းနေတဲ့ပုံပေါက်နေလို့ဘာဖြစ်လို့လဲလို့သွားမေးတာပေါ့ကွယ် She said that she didn't have any toys to play with. Jack felt bad for her and remembered the toy car in his pocket. ကောင်မလေးကသူ့မှာကစားစရာအယုတ်တရုံမှမရှိတဲ့အကြောင်းပြန်ပြောပြတယ်တဲ့ချက်လည်းစိတ်မကောင်းဖြစ်သွားတာပေါ့သူ့အိတ်ကက်ထဲကအယုတ်ကလေးကိုတတိယသွားတယ် He gave it to her and said, "Here, you can have this. I have lots of other toys at home." နင်ဒါကိုယူလိုက်ငါ့မှာအခြားကစားစရာတွေအများကြီးရှိတယ်လို့ပြောလိုက်တယ် The little girl was so happy that she gave Jack a big hug. ကောင်မလေးကတိတ်ကိုပျော်သွားပြီးချက်ကိုအကြာကြီးဖတ်ထားတယ် Jack felt happy too, knowing that he had made someone else smile. သူ့ကြောင့်အခြားသူတယောက်ပြုံးပျော်သွားတာသိရတော့ချက်လည်းပြောနေတာပေါ့ From that day on, Jack made it a habit to share his toys with his friends and neighbors. အဲ့ဒီနေ့ကစပြီးချက်ကသူ့ရဲ့ကစားစရာတွေကိုအိမ်နီးချင်းတွေနဲ့တငယ်ချင်းတွေအတွက်လက်ဆောင်ပေးတဲ့အကျင့်လုပ်ဖြစ်သွားတယ်တဲ့ He realized that it felt good to be kind and generous, and he always felt happy when he saw others happy. ချစ်ခင်ကျင်နာပြီးစိတ်ကောင်းစေတနာထားရတာကောင်းတယ်ဆိုတာနားလည်သဘောပေါက်လာခဲ့တယ်ဒီလိုနဲ့အခြားသူတွေပျော်ရွှင်တာကိုမြင်ရတဲ့အခါတိုင်းသူလည်းအမြဲတမ်းပျော်ရွှင်နေတာပေါ့ကွယ် ChatGPT ကပြောပြတဲ့ပုံပြင်လေးကတော့ဒီလောက်ပါပဲသားတို့သမီးတို့ရေဒီပုံပြင်လေးကတိုးပေးမယ်သားတို့သမီးတို့အတွက်သင်ခန်းစာတစ်ခုခုရလိမ့်မယ်လို့မမေကမျှော်လင့်ပါတယ်နောက်လေဒီလိုပုံပြင်လေးတွေကိုမမေကထပ်ပြီးပြောပြပေးမယ်နော်